ါပါရှင်တန်လွင်ခတ်သတင်းဌာနကနေ့စဉ်တင်ဆက်ပေးနေကြဖြစ်တဲ့မြန်မာနိုင်ငံတွင်းကတခြားခြားသတင်းများစီစဉ်ကိုတင်ဆက်ပေးသွားတော့မှာပါကျွန်မကတင်ပါရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ဂရင်းနီမြို့နယ်ရှိခုမှာအုတ်ချုပ်ရေးရန်တရားဖွဲ့စည်းတဲ့သတင်းစစ်ကောင်စီရဲ့ဆေးရစမှုတွေရပ်တန့်မှုညီနောင်မဟာမိတ်တွေအသိပေးလိုက်တဲ့အကြောင်းမူရစင်နဲ့စစ်ကောင်စီထုတ်ကုန်တွေကို TNL ကရှောင်းတခင်စစ်ဆေးတဲ့သတင်းလမိုင်းလူငယ်ပရိုက်တာဖွဲ့ဝင်တွေခံဝင်နဲ့ပြန်လွတ်မြောက်လာတဲ့အကြောင်းပလဲမျိုးနယ်ပါလာဖာအဖွဲ့ဝင်တို့အသက်ခံရမှုနဲ့ပတ်သက်ပြီးပြည်သူတွေဆန္ဒပြကြတဲ့သတင်းတွေပဲဖြစ်ပါရဲ့ရှင်ပြည်သူကိုယ်စားလှယ်နဲ့အင်အားစုတွေအားလုံးပါဝင်တဲ့ပြည်သူအခြေပြုအုပ်ချုပ်ရေးရန်တရားကိုမြို့နယ်ရှိခုမှာဖွဲ့စည်းနိုင်ခဲ့တယ်လို့ဂရင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ဥက္ကဋ္ဌကိုရက IEC တနည်းပြေမိခုံးမှာပြောကြားထားပါတယ်မြို့နယ်အုပ်ချုပ်ရေးအကောင်စီတခုမှာပြည်သူတွေကရွေးကောက်တင်မြှောက်ထားတဲ့ကိုယ်စားလှယ်၄ဦးကနေ၆ဦးအပြင်ဒေသအခြေဆိုင်တိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့ကကိုယ်စားလှယ်၃ဦးပါဝင်တယ်လို့ဆိုပါတယ်ပြည်သူလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးကဏ္ဍအတွက်ဂရင်းနီပြည်ရဲဌာနခွဲ KSP ကိုဖွဲ့စည်းပြီးဂရင်းနီပြည်နယ်တဝမ်းမှာရဲစခန်း၅ခုနဲ့ရဲကင်း၁၀ခုကိုတိုးချဲ့နိုင်ခဲ့ကရဲဝန်တန်းအင်အားပေါင်း985ဦးဖြစ်တင်ခန့်ထားတယ်လို့သိရပါတယ်ရှင်ရခိုင်ပြည်နယ်စစ်တွေမျိုးဗျိုင်းဖြူကြေးရွာကပြည်သူတွေပေါ်ဆေးရဆုံးမှုတွေကျူးလွန်ခဲ့တဲ့စစ်ကောင်စီရဲ့လုပ်ရက်တွေကိုကန့်ကွက်ရှုတ်ချပြီးအမြန်ဆုံးရပ်တန့်ဖို့ညီနောင်သုံးဖွဲ့အဖွဲ့ဝင်တွေဖြစ်တဲ့ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF နဲ့မြန်မာနိုင်ငံအမှန်တရားနဲ့တရားမျှတသောအမျိုးသားပါတီ MMDJP တို့ကထုတ်ပြန်ထားပါတယ်မေလ29ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မွတ်စလင်တပ်ဖွဲ့ဝင်တွေပါဝင်တဲ့အင်အား190ရှိတဲ့စစ်ကြောင်းဟာဗျိုင်းဖြူရွာကိုပိတ်ဆို့ပြီးဒေသခံ86ဦးကိုတပ်ဖြတ်ခဲ့တာပါ။ဆရာဇဝမှုကြီးတွေကိုအပြန်အထန်ကန့်ကွက်ရှုတ်ချပြီးရခိုင်ပြည်နယ်သားမကပဲတနိုင်ကလုံးအနှံ့နောက်ထပ်မပြုတ်လို့ကြဖို့ PSLF နဲ့ MMDJP တို့ကစစ်ကောင်စီကိုသတိပေးထားပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းတန်းမြို့သားလွတ်မြောက်ရေးတပ်မတော် TNL သိမ်းပိုက်ထိန်းချုပ်ထားတဲ့နမ်ခန်နဲ့ကွတ်ခိုင်မြို့နယ်တွေမှာမူရစင်းနဲ့စစ်ကောင်စီထုတ်ကုန်တွေကုတန်းရောင်းဝယ်ခြင်းရှိမရှိရှောင်းတခင်စစ်ဆေးခဲ့တယ်လို့ TNL ကထုတ်ပြန်ထားပါတယ်။ TNL တပ်မဟာ5စစ်သေးတာကွတ်ခိုင်မြို့မှာရင်းတွေကို TNL တပ်ဖွဲ့ဝင်တွေကရတ္တစစ်ဆေးနေတဲ့မှတ်တမ်းတွေကိုဂျော်လာ၄ရက်နေ့မှာထုတ်ပြန်ထားပြီးတခြားမျိုးကနေကွက်ခိုင်မျိုးတွင်ဝင်လာတဲ့ရင်ကြီးရင်ငယ်ကုန်တင်ရင်တွေကိုစစ်ဆေးခဲ့တာလို့ဆိုပါရယ်။နမ်ခန်မျိုးမှာလည်းမျိုးတွင်ကထွက်ခွာသွားတဲ့ရင်တွေမူဆယ်မျိုးကဝင်လာတဲ့ရင်တွေကိုနမ်ခန်မျိုးအဝင်မန်ခန်းရွာနီးမှာဂျော်လာ5ရက်နေ့ကစစ်ဆေးခဲ့တယ်လို့အသိပေးထားပါရယ်ရှင်။မွန်ပြည်နယ်ရေမြို့နယ်လမ်းမိုင်းမျိုးမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ဖမ်းဆီးထိန်းသိမ်းမှုကိုခံထားရတဲ့လမိုင်းလူငယ်ပရိုက်တာအဖွဲ့ဝင်၅ဦးဟာမနေ့ကမွန်လွယ်ပိုင်းမှာပြန်လည်လွတ်မြောက်လာတယ်လို့ဒေသခံတွေကနေသိရပါဗျ။မေလ29ရက်နေ့ကရန်တိုက်မှုတစ်ခုမှာဒဏ်ရာရရှိခဲ့တဲ့စစ်ကောင်စီအမှတ် 988 ချင်းမြန်တပ်ရင်ကဗိုလ်ကြီးအဆင့်ရှိသူကိုမွန်လွယ်မြိုင်စေယုံကိုပို့ဆောင်စဉ်လမ်းမှာပဲတော်လှန်ရေးတပ်တွေကအဲ့ဒီဗိုလ်ကြီးကိုကြားဖြတ်ဖမ်းဆီးသွားခဲ့တာပါ။အဲ့ဒီနောက်ပိုင်းစစ်ကောင်စီတပ်ဖွဲ့တွေကပရိုက်တာအဖွဲ့ဝင်တွေကိုဖမ်းဆီးခဲ့တာဖြစ်ပြီးဓမ္မယုံတို့ခုမှထိန်းသိမ်းထားပြီးတဲ့နောက်ဆယ်ရက်အကြာမှာခံဝန်ကတိနဲ့ပြန်လွတ်ပေးခဲ့တာပဲဖြစ်ပါရဲ့ရှင်။စကိုင်းတိုင်းပလဲမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ပါလာဖာတရင်နဲ့ပြန်ကြားရေးတာဝန်ခံကိုပလင်းမောင်တည်ဆုံမှုနဲ့ပတ်သက်ပြီးအမှုမှန်ပေါ်ပေါက်ရေးအတွက်မိသားစုဝင်တွေနဲ့ရာခိုင်အင်အား300ကျော်ကမင်းတိုင်းပင်ကြေးရွာမှာဆန္ဒပေါ်ထုတ်ခဲ့ကြရလို့သိရပါတယ်။ဇွန်လ6ရက်မနက်9နာရီကနေ9နာရီခွဲအထိဆန္ဒပြခဲ့ကြတာဖြစ်ပြီးမင်းတိုင်းပင်ကြေးရွာပါအဖာယုံကိုပလဲမျိုးနဲ့ပါအဖာခေါင်းဆောင်ကိုစော်ထက်ရောက်ရှိချိန်မှာဆန္ဒပြခဲ့ကြတာဖြစ်တယ်လို့ဆိုပါတယ်။ပလဲမျိုးနယ်ပြည်သူ့လုံခြုံရေးအဖွဲ့သတင်းပြန်ကြားရေးတာဝန်ခံကိုပလဲမောင်ဟာမေလ23ရက်ညနေပိုင်းမှာပျောက်ဆုံးခဲ့တာဖြစ်ပြီးမေလ24ရက်ည10နာရီကျော်အချိန်မှာကိုစော်ထက်နေအိမ်ရဲ့မြောက်ခန်းထဲမှာတင်ဆုံးလျက်တွေ့ရှိခဲ့တာဖြစ်ပါရဲ့ရှင်။တောင်လင်ခတ်သတင်းဌာနရဲ့တိုင်းဒေသကြီးနယ်ပြည်နယ်အတွင်းကတခြားခြားသတင်းများအစီအစဉ်ကိုတင်ဆက်ပေးသွားကြတာပဲဖြစ်ပါတယ်။နေ့ရက်တိုင်းနေ့ရက်တိုင်းမှာငင်းချမ်းချင်းတွေအောင်မြင်ချင်းတွေစမ်းမချင်းတွေကိုပိုင်ဆိုင်နေကြပါစေလို့တောင်လင်ခတ်ကဆုတောင်းပေးရပါရှင်။